MBU ကတ်တွေအသုံးပြုရမှာမိပြတ်တောက်တာအွန်လိုင်းစနစ်ချိုးယွင်းမှုတွေကြောင့်သုံးဆွဲရမှာအခက်အခဲတွေများစွာဖြစ်ပေါ်နေတယ်လို့သိရပါဗျ။အသုံးပြုသူတွေအနေနဲ့အွန်လိုင်းစနစ်ပြတ်တောက်မှုတွေကြောင့် MBU ကတ်နဲ့ငွေထုတ်တဲ့အခါမှာပတ်စံထွက်မလာတာ၊ထုတ်နေရင်မိပြတ်သွားတာကြောင့်ကတ်ပြန်ထွက်မလာတာစတဲ့အခက်အခဲတွေကိုကြုံတွေ့နေရတယ်လို့MBU Public Company ရဲ့အမှုဆောင်အရာရှိချုပ်ဦးစော်လင်းထုတ်ကအခုလိုပြောကြားခဲ့ပါတယ်။ဘယ်နေရာလဲ၊ဝန်ဆောင်မှုတွေဘယ်ကောင်းမှာလဲ။အဲတော့အဲ့တော့ဘယ်နေဝန်ဆောင်မှုတွေကောင်းမှာလဲ။ဘာတွေလိုအပ်လို့ဆိုတဲ့ခါကျတော့ခုနဟာတွေပြင်လာတယ်။အခြေခံအဆောက်အအုံတွေပြင်လာတယ်။ခုနပြောလို့ဟာလိုင်းကြွားလို့မထုတ်လို့မရပါဘူး။လိုင်းကြွားလို့တည်မလား။ဒီအာဒီဝေဖဲလို့မရဘူး။ဝေပေးချင်လို့မရဘူး။ဒါတွေဖြစ်တဲ့ဆိုရင်တော့မြေကူတွေရအောင်ကြီးကွာညွန်နေလာမယ်။အဲ့လိုပဲဟိုတုံးနေရင်လည်းမိပြတ်သွားရင်လည်းအဆင်မပြေဘူး။အဲ့တော့ခုနကအခြေခံအဆောက်အအုံပေါ့နော်။အခြေခံအဆောက်အအုံကအရင်ဆုံးခက်ခဲမှရှိဖို့လိုပဲ။ဒါကစနစ်တစ်ခုအောင်မြင်ဖို့ address ပါလား။လက်ရှိမှာဗဟိုဘဏ်နဲ့ချိတ်ဆက်ထားတဲ့MBU Public Company အနေနဲ့ MBU Payment Card တွေကို ARE ဘဏ်၊ကမ္ဘောဇားဘဏ်၊အာရှစိမ့်သက်မှုဖွံ့ဖြိုးရေးဘဏ်၊မြန်မာနိုင်ငံယင်းနှိမ့်မြုံနယ်မှုနဲ့ကုသရေးဝန်ကြီးဘဏ်စတဲ့ပြည်တွင်းမှာရှိတဲ့အစိုးရနဲ့ပုဂ္ဂလိကဘဏ်23ဘဏ်နဲ့ချိတ်ဆက်လုပ်ကိုက်နေတယ်လို့သိရပါဗျ။ MBU ကတုံးဆွဲမှုမှာအခက်အခဲကြုံတွေ့နေရမှုနဲ့ပတ်သက်ပြီးတုံးဆွဲသူတဦးကအခုလိုပြောပါဗျ။ပြဿနာအကြီးအကျယ်မှာအေး online ကြာနေလို့သူ့နေရာမှာကိုယ်ရေးတကြီးလို့လို့ရှိရင်ထုတ်လို့မရတဲ့အရာတစ်ခုပဲရှိတယ်။MBU ကအသုံးပြုသူတွေအနေနဲ့ ATM ဆက်တွေမှာတစ်နေ့ကိုအနည်းဆုံးငွေသားကျပ်တထောင်မှအများဆုံး100သိန်းကျပ်အထိထုတ်ယူလို့ရတယ်လို့သိရပါဗျ။ဒါအပြင် JCB, UPI ကဲ့သို့သောနိုင်ငံတကာကတ်တွေနဲ့လည်း MBU အဖွဲ့ဝင်ဘဏ်တွေနဲ့ချိတ်ဆက်ထားတဲ့ဆိုင်တွေ shopping mall တွေမှာငွေပေးချေမှုတွေပြုလုပ်နိုင်တယ်လို့သိရပါဗျ။